Si ta ye te internet te cha pu bu no mi ngi ye ro so ro mi a thwet pi ya bu no ama ro ti sa ye a mi ao shi ya bu no ama ro a pyo mi o chi pi ro mi ta ma pa bu no ဘုန်းကြီးမှာတနေ့တော့အများကြီးရရမယ်စစ်သားရအပေါ်ဘက်ကအဖေကိုတနေ့နေ့လိုက်ပြုံတော့အပေါ်ဘက်ကအဖေကရှုပ်ပြီးတော့တက်သေးပြုတ်ပြီးသွားလိုက်ဘုန်းတော့အဖေကစစ်သားတွေကဂျာတူရသားရခေါ်ဘုန်းတော့အိတ်သေးပြန်လာနားလို့ရိုက်ဘုန်းစစ်ဘက်ကပြီးပြီလို့ဘုန်းတော့တော်ရနေတော့ဝင်ဖြည်ပြီးတော့မယ်ချေအဲ့လူတရားသမီးကိုကြောက်ပြလာနေတော့ရခေါ်သွားပြီးတော့မင်းအရေးပတိတော့ဖွက်ခိုင်းမင်းကတနေ့ပြည်နေလိုက်သွားလူချိုးလည်းနေနေတော့လိုက်ပါချင်တော့အနောက်ကနေဝစနေပိတ်ပြီးတော့နီအော်လို့ရှိရင်ဖဏာမလည်းနေပါလေလို့ပြောတနေရာရောမျိုးအမတိတ်ပြရအောင်မလို့တော့မနေလို့သူတပတ်ပဲဆိုကြပြနေမရနဲ့သူလည်းထပ်ပေါ်တော့လောက်ရဲ့ချင်မှာကြောက်ကမတန်ရအများကြီးရအောင်တန်းနာချင်တာကတည်းနဲ့အများကြီးရအောင်မင်းအော်လို့မြတ်ဒီကြတော့အစီအစဉ်သူ့ဖိရှင်အမေအမရောက်ကြနဲ့တတိယချစ်တဲ့နဲ့တတူမလား။ဘာရချင်မှတူကျဲအေးခေါ်လာတယ်ထားလိုက်ချင်တယ်။မင်းအိမ်ပြန်ရချင်မှသားဆင်မလဲရတော့။မင်းညီဆင်မနဲ့ဖက်ပြောမှုဘူး။ရှိရောဆီမသူလာပြီးတော့တမျိုးဂရီပုံမှာအိတ်ခိုက်ပြီးတော့ YouTube လန်နိုင်ရောပေါ့လန်နိုင်ချင်မှအနာရရှိခွချောဆီယုံမှာတပဲ့လောက်နေရမလို့နာကိုရရချင်မှတော့တရားရောအနည်းဆုံး6လောက်တော့တရားရမလို့တရားသူကြီးကတော့ဒီနေ့မလေးပြည့်တူကဒီတောင်လာဆိုပြီးတော့ဒီမိတူတွေ့ချင်မှလက်နဲ့ကြောက်ပြီးတော့အမေဖက်ပြောငို့ဘောနော်ဒါကြောက်လို့လေအေရာဒီရောမနီရာနည်းနည်းခက်ခဲတော့မြဘဝတိစတဲ့ဖို့ဆေးကြောပြထားတယ်ပြမကြောက်တဲ့ချင်တော့ဆင်မလို့တည်စေကြောက်တယ်ဒါမျိုးဆင်မဆမ်းမီချင်တော့ရရဟာရှိပြီးဘောနော်ဒီဆင်မရစတဲ့ချင်မှကြည့်ရတာအားကြရဘောနော်ရှုဆင်မရအရေးချောကြည့်လိုက်တော့ဆီအမလုံးမလို့စစ်စားထားတော့နော်အရင်ကပြခဲ့ပြရတာတော့မစစ်စားချင်ပါဘူးဒီမြမိတာစီမြတိုင်းကြီးကြီးနေတော့မိတာစီနေတဲ့အမျိုးပြပပါလဲနေချင်ပါဘူး